COVID-19 ရှောက်ကကွာရီတင်းချုပ်ရဲ့အတွက်မနိုင်ငံဘောလုံးဖွဲ့ချုပ်နဲ့ လာလို့ကျွန်တော်တို့လည်းဒီကတော့အလေးအနက်ကနေရောနောက်ပြီးဆိုကျွန်တော်တို့ဒီကတော့အန်အန်90 90 ကျင်းပူလေးရဲ့ဟိုကေမီရဲ့ကျန်ပူလို့ပြောတယ်အဲဒီလိုဆက်လို့အတေးရေးချက်လို့ရှိနေတာဖြစ်နေတဲ့ပို့ဟိုဒီဟာတော့ကျွန်တော်ပြန်ခါချိန်ပေါ်မှာဖြစ်နေတဲ့ပို့ဒီဟာတော့ကာရီစာခါတော့ဒီပုတ်ပါကျွန်တော်တို့ပုံစံဖြစ်ပါတယ်အခုလို့ကွာရီတင်းဝင်မဲ့ပြီးတော့ပြန်တွေကိုထပ်မံလက်မခံတာကလက်ရေး
Balong Pai Chok, Tedu, Dream Mupit, Ugo, think up your soup, buddy. ကျွန်တော်ဘောလုံးငယ်မွေးကြတဲ့ကျင်းမှာပို့တဲ့ဖန်တင်ထားတယ်ပလေးပလေးတစ်လုံးနဲ့ဖန်တင်ထားတာဖြစ်တယ်လို့လည်းတော်တော်ကျွန်တော်တို့ဟိုခွင့်ပြုချက်တော့မရသေးပါဘူးကျွန်တော်တို့ကခွင့်ပြုချက်ရရှိဖို့အတွက်ကျွန်တော်တို့စောင့်နေတဲ့အနေထားကျွန်တော်ကြည့်ပါတယ်ကျွန်မနိုင်ငံဘောလုံးဖွဲ့ချုပ်ရဲ့ Quaratine စင်တာတွင်မှာတော့ပထမအကြိမ်ဖြစ်ပြီးတော့ပြန်130ကျော်နဲ့ဒုတိယအကြိမ်မှာတော့ပြီးတော့ပြန်130ကျော်ကိုလက်ခံခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်